ว่าจ้าละก็เลยบอกว่าได้ๆๆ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 ๆ
သွားတာကိုရှင်းရှင်းပြောရင်ကျွန်တော်တို့ကလည်းအဲ့ဒီချိန်ကတော့မနိုင်ငံရေးအရာဒါမရင်ချက်သေးဘူးလို့လည်းပြောမှာမရင်ချက်သေးတာတဲ့သွေးဆူစရာကိစ္စတွေကလည်းရှိနေတာကိုရေပြင်မှာသွေးဆူစရာတွေကိစ္စတွေကရှိနေတဲ့အချိန်မှာဒီလိုတွေ့တွေ့နဲ့မှာပဲဟိုတရားမဝင်မှုဆိုတဲ့ဇာတ်တွေပြောတာနဲ့ယတနာတွေကိုတိုက်ရိုက်ဖန်တီးခံလိုက်ရတော့တချို့ဟာတွေကိုယ်လည်းစိတ်မသိနိုင်လိုက်တာပေါ့အဲ့ဒီဘိုင်းနဲ့ပြည်သူတွေစိုးရင်ပါတာတွေရှိအဒါတော့ကျွန်တော်လည်းပြည်သူတွေကိုအနာပါတယ်ပြောချင်တာတော့ဒီကနေ့တရင်ကပါချင်တာတော့ဒါကအစောကြီးကာလကအစောပိုင်းကာလကဖြစ်တယ်မစိုးရင်ဒီချိန်မှာဒီချိန်မှာကျွန်တော်တို့အရင်တက်ပို့ပြီးတချားတယ်ပို့ပြီးတော့လည်းတတ်နိုင်တယ်များကိုယ်စိတ်ကိုထိန်းချုပ်ပြီးတော့ကိုတိုင်းပြည်အတွက်ရှေ့ရှုပြတတ်နိုင်ဆုံးသဘောကပြောပြအောင်လဲဆောင်မဆင်ထားရဆိုတဲ့အကြောင်းလေးကြောင့်ဒီကနေ့တင်ပြစကားပါလို့အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကိုဇော်ထက်နဲ့ဖြစ်ပွားခဲ့တဲ့ဖြစ်စဉ်မှာလူကြီးပြည်ပြည်စကားပြောဆိုရမယ့်အစားဒေါသမောဟရီနဲ့ပြောဆိုခဲ့မိအပေါ်ပြည်သူတွေကိုအယံအာဏာကြောင်းဘုန်းကားဘက်ကထုတ်ပြောလာတဲ့ရုပ်တံကိုတင်ဆက်ပေးချင်ပါတယ်အန်ယူဂျီဘက်ကပလဲတာဝန်ခံကိုဇော်ထက်နဲ့မြန်မာတော်ဝန်ကားတက်တော်ဘုန်းကားတို့ကြား2020နှစ်ကဖြစ်ပွားခဲ့တဲ့အငင်းခုံဖြစ်စဉ်မှာနှစ်ဖက်စလုံးကအရက်ထဲကစကားဝိုင်းလို့အော်အော်တောင်းနေဖြစ်ပြီးထိမရသိမရငင်းခုန်ခဲ့ကြတာပါတို့ပေမဲ့ယခုအချိန်မှာတော့ဘူနဂါအနေနဲ့စိတ်တဘောထားကြီးကြီးထားနိုင်အောင်ကိုကိုကိုဆုံးမထားသလိုနိုင်ငံရေးအသည့်ပုံမူရင်းကျက်လာပြီးတဖြစ်ပြည်သူတွေအနေနဲ့စိတ်မပူကြဖို့ဘူနဂါကတောင်းပန်လိုက်တာပါမင်္ဂလာပါဘူနဂါကြီးဟုတ်ကဲ့အမင်္ဂလာပါဆောင်းနေတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီကနေ့တော့ဗျာကျွန်တော်တို့ကြီးစုတဲ့ပြည့်သက်ကြီးပေါ့ဗျာနော်ကျွန်တော်ဒီ BNR ကတော်လည်းကောင်းဆောင်တယောက်ဖြစ်တဲ့ပုံစံကားတဲ့ကျွန်တော်တို့ပြည့်စုံကြရတယ်။ပြည့်စုံပြည့်နေဖြစ်တယ်လေ။အဲမဖြစ်ခဲ့ဘူးပေါ့နော်။နောက်ဦးနှစ်ဖက်လုံးမအားတာနဲ့။ဒီနေ့တော့ကျွန်တော်မဖြစ်မနေတွေ့ရတဲ့အကြောင်းရင်းကပုံစံကားကြီး။ဗီဒီယိုဖိုင်တစ်ခုတက်နေတယ်ပေါ့နော်။ဒီပုံစံဖြစ်ရကိုယ်စီတက်တယ်ပါလေ။အဲဒီကအလက်လောင်းတယ်ပေါ့နော်။အဲ့ဒါနဲ့ပုံစံကားနဲ့အဲစကားအခြေတင်လေးဖြစ်တယ်ပေါ့။ပကပအစည်းအဝေးကိစ္စလေးဗီဒီယိုဖိုင်ကတက်နေတော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့အငင်းပွားပေါ်ရပေါ့။အခုပဲဖြစ်နေတယ်လို့အရင်တော့ကဖြစ်ခဲ့တယ်လို့လို့ဒါကလည်းစကောင်စီဘက်ကဝါရဖြတ်တဲ့သတင်းပုံစံမျိုးလည်းဖြစ်နိုင်နေပေါ့နော်အဲဆိုတော့ဟိုတော့ဥစ္စာတွေပြန်တင်တာလည်းဖြစ်နိုင်နေတယ်တချို့ကလည်း2020လို့ပြောတယ်တချို့ကလည်းသိပ်မကြသေးဘူးတစ်နှစ်လောက်ပဲရှိတယ်အဲ့လိုပေါ့အမျိုးစုံပြောတော့အဲ့ဒါလေးပထမဦးဆုံးအရင်ဆုံးအတိပြုဝေးပါဦးဘယ်လိုဖြစ်ကြတာလဲဘယ်အချိန်ကလဲဟုတ်ကဲ့ကျွန်တော်ကြော်ရေးအဲ့ဒီဗီဒီယိုဖိုင်ကဟုတ်တယ်ဗျာဒီအပိုင်းကျွန်တော်လည်းအဲ့ဒီဗီဒီယိုဖိုင်ကိစ္စက Messenger ကနေရော Signal Telegram နေရောဇက်တိုက်ဖြေနေရတယ်အဲ့ဒါကတော်တော်ကြာပြီတို့ပြောလို့ရတယ်2022ရဲ့အစောပိုင်းပေါ့ကျွန်တော်တို့ MRD ကPPDF ကနေ MRD အစပြောင်းနေကာလပေါ့နော်အဲ့ဒီမှာကအားလုံးသိတဲ့အတိုင်းပဲမြေပြင်မှာလဲကျွန်တော်တို့2020မှာကျွန်တော်တို့အဲ့ဒီ data ကိုစစ်ကောင်စီကအုပ်ချုပ်ရေးအနေအားတွေကိုတိုက်ထုတ်ပြီးတော့အနေနဲ့စိုးမိုးမှုရယူလိုက်နိုင်တယ်ရယူပြီးတဲ့နောက်မှာ NUG အနေနဲ့ဘာဖဘာကဖတွေဖွင့်လာတဲ့အချိန်မှာလဲကျွန်တော်တို့လက်ခံပေးလာခဲ့နောက်ပြီးတော့ကျွန်တော်ကအဲ့ဒီပလဲမြို့နယ်မှာကျွန်တော်တို့ဒီလူမှုညီလာခံတရက်ချင်းပါတယ်ပေါ့နော်လူညီလာခံတရားကျင်းပတဲ့အချိန်မှာဒါလူတွေထောင်နဲ့တောင်းနဲ့ချီတဲ့လူတွေတက်ရောက်ကြတယ်နော်အဲ့ဒီတက်ရောက်တဲ့ပွဲမှာကျွန်တော်ကဒီမြို့နယ်ကဘာဖအဖွဲ့ဝင်တယောက်ဖြစ်နေလူတို့ကရွေးချယ်ထားတာပေါ့နော်ရွေးချယ်ထားတဲ့အခါမှာတော့ကျွန်တော်တို့ကအစာပိုင်းမှာအဲရွေးချယ်မှုတွေစပြီးလုပ်ပြီးကြတဲ့ကရေးကြရတာပေါ့ရေးကြရတာဒါစစ်ကောင်စီဘက်ကဒါတွေကိုတရင်အဲဒါကလည်းလူညီလာခံကြီးနဲ့လှုပ်တာကိုလူညီလာခံကြီးနဲ့လှုပ်တာဆိုတော့ဘယ်လိုတွေပါလဲဆိုတာသိတယ်သိတော့စစ်ကောင်စီကလိုက်ဘန်းတော့ရှင်းရတယ်ဆောင်နေချင်းကျွန်တော်လဲဆောင်လူဆဲဆဲကနေမှဆုံးဖြတ်ချက်ချပြီးကျွန်တော်မဆောင်လိုက်တော့မဆောင်မင်းနဲ့ကျွန်တော်ဒါကိုရင်ဆိုင်မယ်လက်နဲ့ကင်လမ်းစဉ်ကိုကျွန်တော်ရွေးချယ်လိုက်ပြီးတော့လက်နဲ့ကင်တိုက်တဲ့တန်းပြန်ပြီးတိုက်ခိုင်းအဲ့ဒီမှာတချို့တော့ဆောင်ရတာပေါ့နော်မဆောင်မင်းနဲ့တိုက်တယ်ကျွန်တော်မြို့နယ်ကိုပြန်ပြီးသိမ်းယူတယ်ပေါ့အဲ့မှာသိမ်းယူရတဲ့အချိန်မှာကျတော့ဒီနောက်ပိုင်းမှာတဖြည်းဖြည်းဘာဖဘာကဖတွေတော်တော်ကြီးကြီးဖွင့်လာအဲ့ဒါတော့ဒီမြို့နယ်ဘာဖဆိုတဲ့အဆင့်ကနေပြီးကြီးရဘာဖတွေဖွင့်တဲ့အချိန်မှာလဲကျွန်တော်တယောက်တည်းပါပဲကျွန်တော်ခဏခဏပြောကြည့်တယ်ပြောရဲပတ်ချလဲပြီးဖွဲခဲ့ရတဲ့အချိန်ကြီးအများကြီးပေါ့။နမည်ဆိုးမမှုရပြီးတဲ့နောက်မှာဆွေရတရားလဲလွန်ရေးဆွေရတရားလဲပေါ်ပေါက်လာပြီးတော့ဒါကိုဘာဘာဘာကဖွဲလိုက်တယ်။အဲမြို့နယ်အဆင့်တချို့ကောင်းဆောင်တွေလဲပြန်ဝင်လာတယ်ပေါ့မြို့နယ်တွေပြန်ဝင်လာပြီးတော့ကျွန်တော်တို့မြို့နယ်ရဲ့မြေမြေရေးကိစ္စတွေလုံးတစ်ခုနည်းအလွယ်အမှားရရှိခဲ့တယ်။အဟာတွေရှိခဲ့တယ်ပေါ့။အဲ့ဒီအဟာတွေကိုညှိနှိုင်းဖို့အချိန်ချင်းကျွန်တော်လဲစူးစမ်းခဲ့ပြီးမဲ့မအောင်မြင်ဘူးပေါ့။အဲ့ဒီဗီဒီယိုဖိုင်ကအဲ့ဒီညှိနှိုင်းဖို့လုံးတဲ့ကိစ္စတွေကတစ်ချိန်ပေါ့တစ်ချိန်ပေါ့အဲ့ဒီမှာဘာလဲဆိုတော့ကျွန်တော်တို့ဒီ
ဗီဒီယိုထဲမှာလည်းပါပါတယ်အဲဆရာဦးသိန်းအောင်တို့ဒီကိုနန်းဝင်းတို့ဒါအားလုံးဒီအမလို့ကျွန်တော်ဒီလက်ထုတ်ပြောတော့တာပါနော်ဒီနာမည်တွေဒီမျက်နှာတွေကအေးအဲ့ဒီဆရာကြီးတွေနဲ့ကျွန်တော်တို့ကဒါကြိုတင်ပြီးတော့စကားလည်းပြောထားတယ်အာကိုဇော်ထက်ကိုတော့တို့ကအတိပေးထားပုံမပေါဘူးကိုဇော်ထက်ကလည်းလူတိလို့ရှင်တော့အရှင်ပြေမဲ့ပုံလာမဲ့ပုံမပေါ်တော့နော်ကျွန်တော်အကြံတဲ့လူတွေနဲ့ပဲကျွန်တော်တို့ဟိုထိတ်ဆန်နေနိုင်ထားပြီးတော့ကျွန်တော်တို့အဲ့ဒီအစည်းအဝေးမှာအားလုံးတွေ့ဆုံပြီးတော့မျက်နှာညင်ညွတ်ရေးကိစ္စတွေဆွေးနွေးလာကြတယ်အဲ့ဒီချိန်ကတော့လက်နဲ့ဆိုလို့ကျွန်တော်ကအများဆုံးပါပဲအဲ့ဒီနားမှာလည်းဒီလုံချုံရေးတွေပါတယ်ဆိုရင်လည်းကျွန်တော်ရဲဘော်တွေတော်တော်များများအဲ့ဒီပတ်ဝန်းကျင်မှာယူထားတယ်ပေါ့နော်အကျိုးကတော့လက်နဲ့တင်တဲ့ brief ကအဲ့ဒီကြီးကြီးမားမားတွေဖြစ်မယ်ထင်ကျွန်တော်တို့အဲ့လောက်မမရိုင်းပါဘူးနော်လက်နဲ့ကင်တာကရန်သူကိုတိုက်ဖို့ပါမိဘ brief ကမှာတော့ဒီချိန်ထိကျွန်တော်တို့ကအတတ်နိုင်ဆုံးဒီလက်နဲ့ကိုသိမ့်သိမ့်ပါဒါပြည်သူတွေ့မှဆိုလို့စကားညှက်ပြအဲ့ဒီမှာတွေ့ဆုံတဲ့အချိန်လိုရင်းပြောရရင်တော့ကိုယ်တော်ထက်ရောက်လာတော့ရှင်မအဲကျွန်တော်ကိုတွေ့တဲ့ခါကျတူတူခါခါပေါ့ဟာတရားမဝမှုပေါ့နော်အာကျွန်တော်ဘသူကဖိတ်တာတော့ဗောဘသူကဖိတ်တာတော့အဲ့ဗနာရေးတာဝန်ခံတယောက်ကနေပြီးတော့ဒီပြောပြီးတော့ channel လူတွေနဲ့ချိတ်ဆက်ပြီးတော့ဒါဘာဖောက်ဖွဲ့ဝင်နေစုံအောင်တွေးဖို့လောက်တဲ့အကြောင်းပြောတော့ဒီကသူအဲ့ဗနာရေးတာဝန်ခံကိုလည်းရန်နေလောက်တာဗောနော်ကျွန်တော်အဲ့မှာပြောမှတောင်ပါတယ်ခဏခုရန်လောက်ဆရာလည်းမလုပ်ဘူးဒါကကျွန်တော်တို့တွေညွန့်နေညညရဲ့အတွက်လောက်ကိုလောက်ရမှာဗောအဲ့လိုပြောတဲ့ခါမှာ तू ကပြည်ထရေးဝန်ကြီးက NGO ရဲ့ပြည်ထရေးဝန်ကြီးကအတိအမှတ်ပြုတ်မထားလို့ဗောကျွန်တော်တို့ကပြည်ထရေးဝန်ကြီးအတိအမှတ်ပြုတ်ခြင်းမပြုတ်ခြင်းကိုကျွန်တော်တို့ကဒါတွေကောင်းနေမရှိဘူးဒီကျွန်တော်တို့ကိုယ်တိုင်ကတော့ကိုယ်တွေ့ရလို့အတိအမှန်ပြုထားပြီးသားပေါ့ဒါပေမဲ့အတိအမှန်ပြုရတော့လေးစားတယ်ဆိုတာတော့မျိုးကျွရယ်လေအပြန်အလှန် Facebook ပြုမှုအတိုင်းဖြစ်တာဒါကတောင်းနဲ့ချီတဲ့မျိုးနယ်လူမှုတွေကရွေးချယ်ထားတဲ့လူတယောက်ကိုအဲ့ဒီလိုမျိုးလူပုဂ္ဂိုလ်တယောက်တော့မဟုတ်ဖွဲ့စည်းတစ်ခုကနေပြီးတော့အတိအမှန်မပြုပါဘူးဆိုတော့လည်းဒီကာလတွေပို့ပြီးတော့တောင်မှဒါတဘာဝမကြတဲ့ပုံပြန်နေရှိတာပေါ့ဘာပဲဆိုဆိုကျွန်တော်ကဘာအဖဖွဲ့ဝင်တယောက်ဖြစ်ချင်တာမဟုတ်ဘူးနော်ဒါလို့ချင်းကျွန်တော်အနေနဲ့လွယ်လွယ်လေးရကျွန်တော်အားလုံးပေါင်းနေပြီလားဒီလိုနေရာမျိုးတွေကြာလာယူလို့ရပါမှန်ပါမှန်ဒါပေမဲ့ကျွန်တော်တို့လုပ်ချင်တာဒေါ်လာရေးဘာလို့ဒေါ်လာနာလဲမတရားတဲ့စနစ်တွေအမှန်ကန်တဲ့မှုတွေကိုကျွန်တော်တို့ကလူတွေကိုအမှန်ကန်တဲ့လူတွေလူပုဂ္ဂိုလ်တွေရောအဖွဲ့အစည်းတွေရောဒါဟိုဒေါ်လာပို့မှကျွန်တော်တို့လုပ်နေတာဆိုတော့အဲ့ဒီမှာအဲတကယ်လို့ပြည်ထရေးကသိမှမပြုဘူးဆိုလဲဒါတရားဝန်စာထုတ်ပါပြည်ထရေးအနေနဲ့ကျွန်တော်ပြောတာသူတို့အဲ့ဒီမှာနော်ဟိုဒါကညွန့်တဲ့လူတို့တွေရွေးချယ်ထားတာဖြစ်လို့တရားဝန်စာထုတ်ပါအဲ့လိုမဟုတ်ဘူးကျွန်တော်ရှင်းဒါကကျွန်တော်တို့အနေနဲ့တော့ဒါမြို့နယ်ညညရေးအတွက်ကဗဇက်ကအပြင်မှာပြောလို့မျိုးလက်အပြင်မှာကောင်းချင်ဆိုင်လို့အမှဆိုတော့ဘယ်လိုမှမရဘူးအဲ့မှာကြံတဲ့လူတွေကလည်းကဲအစည်းအဝေးနောက်ထားဒီမှာအစည်းအဝေးကန်းထဲမှာကျွန်တော်တို့နှစ်ယောက်တက်တက်ဆွေးနွေးအောင်ဆိုတော့ရတယ်ကျွန်တော်ဘက်ကဟာအစည်းအဝေးသူကအဲ့ဒါကိုလက်မခံမဲနဲ့ဒါအတိုက်ခံညင်းဆိုပြီးတော့ထွက်သွားခဲ့ကျွန်တော်တို့အဲ့ဒါမြေပြင်မှာအချိန်ချင်းညညရေးစူးစမ်းခဲ့တယ်ဒါဒီဒီဗီဒီယိုဖိုင်တွေကဘယ်လိုတက်သွားတယ်တော့ကျွန်တော်လည်းဟိုမသိဘူးပေါ့နော်ကျွန်တော်လာကြတာတော့ People Media ဆိုပြီးတော့ People Media ကနေပြီးတော့ဆက်လိုက်တာချင်းအဲ့ဒါတွေဟိုကျွန်တော်တော့အံ့ဩသွားတယ်ဒါတွေကတော်တော်ကြာပါပြီပေါ့နော်ဘာဖြစ်လို့အခုမှလာတတ်တာလဲပေါ့အမှန်ကတော့အဲ့လိုဒီချိန်မှာဒါရွေးချက်တစ်ခုခုတော့ပါမှာပေါ့ဗျာဒါပေမဲ့အဲ့ဒါကတချို့ဟိုတချို့ကိစ္စတွေလူတို့လည်းသိသွားတော့အဆိုးတဲ့အကောင့်ကိုပြုမရက်နိုင်ဘူးဒါတွေသိသွားအဲ့ဒီနေ့ကကိုစောထပ်ပြန်သွားတယ်အဲ့ဒီပြန်သွားပြီးတော့ကြံတဲ့လူတွေနဲ့ကျွန်တော်တို့ဆက်ပြီးဆွေးနွေးတယ်ဆွေးနွေးတဲ့အချိန်မှာနိုင်ယူဝတ်ကျွန်တော်နိုင်အဲနိုင်တော့မပြေတော့တယ်နိုင်ယူဝတ်ကျော်ကျော်လာမှရဟယံတက်လာတော့ကျွန်တော်တို့အဖွဲ့တွေအဲ့ဒီမှာဝေယုံမင်းနေအောင်ခဏခိုကြရတယ်ခိုပြီးတော့ကဲအစီဝေးကိုဖျက်လိုက်တော့ဒီနေချောင်းကလည်းဘလို့ပြောက်တယ်သူဒီနေအစီဝေးဖျက်ပြီးတော့ကျွန်တော်တို့ပြန်လိုက်ရတယ်ပေါ့နော်အဲ့ဒါကတော့တော့ကြာခဲ့ပါပြီတကယ်တော့မြို့နယ်ညီညွတ်ရေးကိစ္စတွေတော့အစောပိုင်းမှာဆွေးနွေးခဲ့တဲ့ဆွေးနွေးပြီးတော့မတကယ်တဲ့တခုပါပဲအဲ့ဒါမျိုး၃လေး၃ခုလောက်ရှိမှဖြစ်နေ၃လေးခုလောက်ရှိလိမ့်မယ်အဲ့ဒီမှာလက်နက်တွေကဟိုကျွန်တော်တို့ဒါမယူရဆံမယ်ဆိုလို့ရှိရင်ဒီလက်နက်အဲ့ဒါကျွန်တော်အများဆုံးအဲ့ဒီမှာလက်နက်ကင်ထားတွေကျွန်တော်ဒီရဲဘော်တွေကျန်တယ်တော့ပြောလို့ရပါတယ်ဆရာကြီးတို့ကလည်းအဲ့ဒီမှာရဲဘော်တွေလုံလုံအဖြစ်နဲ့ဘေးကယူပေးထားပါဆိုပြီးတော့ကျွန်တော်တို့ကအဲ့ဒါယူပေးထားတာမျိုးပါဟိုဒီမှာဒေါ်လာနေတော့ပါသွားတာကိုရှင်းရှင်းပြောရရင်ကျွန်တော်တို့ကလည်းအဲ့ဒီချိန်ကတော့နိုင်ငံရေးအရာဒါမရင်ချက်သေးဘူးလို့လည်းပြောမှာမရင်ချက်သေးတာတဲ့သွေးဆူစရာကိစ္စတွေကလည်းရှိနေတာကိုမြေပြင်မှာသွေးဆူစရာတွေကိစ္စတွေကရှိနေတဲ့အချိန်မှာဒီလိုတွေ့တွေ့နဲ့မှာပဲဟိုတရားမဝင်မှုဆိုတဲ့ဇာတ်ရည်ပြောတာနဲ့ကြေတနာတွေကိုတိုက်ရိုက်ဖန်တီးခံလိုက်ရတော့တချို့ကလေကိုလည်းစိတ်မထိန်နိုင်လိုက်တာပေါ့အဲ့ဒီဘိုင်းနဲ့ပြည်သူတွေစိုးရင်ပါတာတွေရှိအတားတော့ကျွန်တော်လည်းပြည်သူတွေကိုအနာခံတယ်ပြောချင်တာကတော့ဒီကနေ့ပြည်သူကပါချင်တာကတော့ဒါကအစိုးကြီးကာလကအစိုးပိုင်းကာလကဖြစ်တယ်မစိုးရင်သေးခြင်းဘူးဒီချိန်မှာကျွန်တော်အရင်တက်ဖို့ပြီးတခြားတယ်ပို့ပြီးတော့လည်းတက်နိုင်တယ်များဟိုကိုစိတ်ကိုထိန်းချုပ်ပြီးတော့ကိုတိုင်းပြည်အတွက်ရှေ့ရှုပြတတ်နိုင်အောင်သဘောထားပြောပြအောင်လဲအခုကိုဆုံးမရှင်ထားတယ်ဆိုတဲ့အကြောင်းလေးကြောင့်ဒီကနေ့တင်စကားပါလို့ပါဟုတ်ကျွန်တော်အဲ့ဒါနဲ့တဆက်ဆက်တယ်ပေါ့ဒီတစ်ဖက်ကိုကျွန်တော်ဒီသိကျင်တဲ့ကိစ္စလေးရှိလာတာကိုငကားကြီး
Taka NUG Bire Wendy Tanaga Atima Piu Mu Lu Ate Bakapa Kisar, no? That way, any Kalamarega NUG at the Cho Dog Bunagane, Nalemu Leda, Pipo, maybe do you sound yard, no? Any Matangi Lima, Tanam Yanagari, the key. Natona Sunni, February in the say Yanim, ah, Pila. Didi Wabono. Ministry of Defense, National Government, MOD, based on you, Bunagaya, Pony, never. So, General Susini, you move ARE, Rapia, Pu, Tolaye, Mata Sit, a general type way, what is you, Yabu, PDP, Bama, you go Monwariba, and I arrive by with Beja, who get that, you can't, I don't know why, Bunaka. Nana, by the Thomas and Pu, Tolaye, Nidadu, the car, and Tom Luke, Shepherd. The MOD, Pishma, who are, share out of the Abu Dia, I don't know, the Piano, well, MOD, Pima, share out of the Abu Dia.